2019ခုနှစ်အတွင်းမှာ robot ဆက်ရုပ်ထုတ်လုပ်ရေးလုပ်ငန်းတွေဟာတိတိတတ်တာကြီးကိုတိုးတက်လာတာကိုတွေ့မြင်ရပါတယ်။အခုလာမယ့်2018မှာလည်းသူတို့ဟာပိုးပြီးတော့စွမ်းဆောင်ရည်တွေမြင့်လာဖို့နဲ့ပိုးပြီးခက်ခဲတဲ့အလုပ်တာဝန်တွေကိုလှုပ်ဆောင်နိုင်ဖို့ပဲရှိနေပါတယ်။ VOA သတင်းတောက် Pfizer MSR ပေးပွဲသတင်းကိုတော့ကိုဝင်းခန့်မောင်ကပြောပြပေးပါလိမ့်မယ်။ဒီပညာရဲ့ MCAN တိုးတက်လာမှုကြောင့်အခုဆိုရင်ဆက်ရုပ်တွေဟာလုတ်ကွင်မှာပဲမဟုတ်ပဲနေအိမ်မှာပါရှိတဲ့ခက်ခဲရှုပ်ထွေးတဲ့အလုပ်တွေကိုလုပ်ဆောင်လာနေနိုင်ပြီဖြစ်ပါတယ်။ဒါပေမဲ့ဒါဟာနေချင်းညာချင်းဖြစ်ခဲ့တာတော့မဟုတ်ပါဘူး။တီထွင်သူတွေဟာရာစုနှစ်တွေနဲ့ချီဒီပေါ်ကိုအာယုံဆိုင်လုပ်ဆောင်ခဲ့ကြလို့ပဲဖြစ်ပါတယ်။မနှစ်ကတစ်နှစ်လုံးကမ္ဘာအနှံ့မှာကျင်းပသွားတဲ့ဆက်ရုပ်ပြပွဲတွေကတချို့ကိုပြောပြချင်ပါတယ်။မနေ့ကဖေဖော်ဝါရီလထဲမှာကျင်းပတဲ့လန်ဒန်မြို့သိပ်ပံပြရိုက်မှာတော့နေပေါင်း900အတွင်းဆက်ရုပ်တွေရဲ့တိုးတက်လာမှုကိုခြေရာခံခဲ့ပြီးဒီကဏ္ဍမှာလူသားတွေပဲအထူးရောက်နေပြီလဲဆိုတာနဲ့နောက်ထပ်ဘယ်လောက်ထိခီးဆက်နိုင်မလဲဆိုတာကိုထင်ဟပ်ပြသခဲ့ပါတယ်။ဘာလင်မြို့ပြပွဲကိုအလဲလာတဲ့သူတွေကတော့ပေါ်လို့နာမည်ပေးထားတဲ့အပိုင်း၅ပိုင်းပါတဲ့ဆက်ရုပ်ကိုမြင်တွေ့ခွင့်ရခဲ့ပါတယ်။သူ့ရဲ့စွမ်းဆောင်ရည်ကတော့မတူညီတဲ့ရှုထောင့်၅ခုကနေလူပုံတစ်ပုံကိုဆွဲပြနိုင်တာပဲဖြစ်ပါတယ်။အမေရိကန်ပြည်အောင်စု Washington DC မြို့တော်မှာဆိုရင်လည်းအစားအသောက်ပို့ဆောင်ပေးတဲ့ဆက်ရုပ်တွေဟာလမ်းမပေါ်မှာမြင်နေကြဖြစ်နေတာမလို့လူတွေနဲ့မဆိုင်တော့ပါဘူး။မလအတွင်းမှာ Hanover မြို့မှာလုပ်သွားခဲ့တဲ့ Civic လို့နာမည်ပေးထားတဲ့ Digital အကြောင်းပြပွဲမှာတော့စားသုံးသူရှိရာကို Coffee Jula ပေးနိုင်တဲ့ဆက်ရုပ်တရုပ်ကိုတွေးခဲ့ရပါတယ်။ဒီဘောတွေးမြင်သူတယောက်ကအခုလိုမှတ်ချက်ပေးသွားပါတယ်။You go get it and you get back coffee you be ya da ne alu pyan lu phu thot lu da bo tu ga lu go twe yin saka la byo ni lo ko ga alu lu sia shi ni de nau ni si ba le uk ga company de khu ga ro mirror lo kho de ati nyan the twin tha de set yok go lu re ne a pyan lan tong pyan sat san bo ti twin tha ba de taung korea ma so yin le nai ngai ye a chi song le sait the ma hle pat ni de set yok twe go ma nit ga nwe ya di kala ma twe ya ma ba paris myo pya wae twin ga exoskeleton lo kho de di set yok ga ro ပစ္စည်းတွေတည်တဲ့အခါလူတွေကိုအထောက်အကူပေးမှာပါ။ရူမေးနီးယားနိုင်ငံဘူကာရက်စ်မြို့မှာဆိုရင်လည်းလူနဲ့တူအောင်လှုပ်ထားတဲ့ဆက်ရုပ်တွေကိုအခုလိုတွေ့ရနိုင်ပါတယ်။ဘယ်လ်ဂျီယံကဒီဆက်ရုပ်ကတော့ခွဲစိတ်ဆရာဝန်တွေအတွက်တည်ငောင်းတစ်ခုဖြစ်ပြီးခွဲစိတ်မှုတစ်ခုကိုပုံမှန်ထက်ဆယ်ဆပိုပြီးတိကျအောင်စွမ်းဆောင်ပေးနိုင်မှာဖြစ်ပါတယ်။ပေကျင်းမှာလုပ်ခဲ့တဲ့ကမ္ဘာဆက်ရုပ်ညီလာခံမှာတော့အနာဂတ်ကုန်ထုတ်လုပ်ရေးနဲ့အင်ဂျင်နီယာကဏ္ဍတွေမှာလူလျောက်စနစ်နဲ့ဆက်ရုပ်တွေကိုကြဲကြဲပြန့်ပြန့်အသုံးပြုသွားကြဖို့တာဆူနေရာကိုလည်းတွေးကြရပါတယ်။အီတလီနိုင်ငံပီဆာမြို့မှာပြုလုပ်ခဲ့တဲ့ဂီတာပွဲမှာဆိုရင်ဂီတာမူဟာယူမီလို့ခေါ်တဲ့ဆက်ရုပ်ဖြစ်နေတာကိုတွေ့ရမှာပါ။သမိုင်းဝင်ဆက်ရုပ်တရုံဖြစ်တဲ့ Tiritro Vardi မှာကျင်းပတဲ့ဒီထူးခြားတဲ့ပြပွဲကတော့2019ခုနှစ်နိုင်ငံတကာ Robot ပွဲတော်ရဲ့အစီအစဉ်တွေထဲကတစ်ခုဖြစ်ပါတယ်။ဂျပန်နိုင်ငံမှာတော့2020အိုလံပစ်ပြိုင်ပွဲအတွက်ပြင်ဆင်နေတဲ့အနေနဲ့ဟိုတယ်တစ်ခုမှာဆက်ရုပ်တွေကိုဝန်ဆောင်မှုပေးတဲ့ဝန်ထမ်းတွေအဖြစ်စပြီးအသုံးပြုနေပါပြီ။အခုလိုနည်းပညာတိုးတက်လာမှုတွေဟာစိတ်လှုပ်ရှားဖို့ကောင်းပြီးနေရာတိုင်းမှာဖြစ်ပေါ်နေတာကိုတွေ့ရပါတယ်။ဒါပေမဲ့လည်းဒီလိုနည်းပညာတွေကြောင့်လူတွေအလုပ်လက်မဲ့ပြစ်လာကြတော့မလားဆိုပြီးမေးခွန်းထုတ်စရာတွေတော့ရှိနေပါတယ်။ As a new piece of automation comes in,လူလျောက်စနစ်တခုပေါ်လာတိုင်းလူတွေရဲ့နေရာကိုစားထုတ်လာကြပါလေ။အဲ့ဒီတော့လူတွေဟာအလုပ်အသစ်တွေရှာကြပါလေ။အဲ့ဒီအလုပ်အသစ်တွေကလက်ရှိအချိန်ထိဆက်ရုပ်တွေဝင်မလာနိုင်သေးတဲ့အလုပ်တွေပေါ့ဗျာ။ဒါကြောင့်ဤပညာသစ်ရဲ့တိုးတက်မှုဟာကောင်းကျိုးတက်တက်ကြီးမဟုတ်ပဲဆိုးကျိုးတွေတွဲဖက်ပါဝင်နေမှာကိုလည်းသတိပြုသင့်ကြောင်းပါခင်ဗျာ။